အားလုံးပဲမင်္ဂလာပါကျွန်တော်ပေးရနေပြီးပြန်လည်ကြိုဆိုပါရစေကျွန်တော်အခုတစ်ခါဆွေးနွေးမှာတော့ကျွန်တော်တို့ DOS အတက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးမှာဖြစ်ပါတယ်ကျွန်တော်တို့ DOS အတက်ဆိုတာပေါ့တော်တော်များများလဲသိကြမယ်လို့ထင်ပါတယ်အဲ့တော့ DOS အတက်ဆိုတာပေါ့နော်ကျွန်တော်တို့ဒီနေ့တိုင်းကျွန်တော်တို့ဖြစ်ပေါ်နေတဲ့အတက်အမျိုးအစားလို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်တို့ DOS အတက်ဆိုတာဘာလဲပေါ့နော်အဓိကပထမအဆုံးအနေနဲ့ကျွန်တော်တို့အရင်ပြောပါမယ်DOS အတက်ပေါ့နော် DOS ရဲ့အရှိခောက်ကကျွန်တော်တို့ Daniel or Service လို့ခေါ်ပါတယ်ပြီးတော့သူ့မှာ DDoS ဆိုတာလည်းရှိပါသေးတယ်တူတူပါပဲသူတို့နှစ်ခုက DOS ဆိုတဲ့သဘောတရားကျွန်တော်တို့ Daniel or Service DDoS ကြတော့ကျွန်တော်တို့ Distribute Daniel or Service လို့ခေါ်ပါတယ် DOS ဆိုတာကျွန်တော်တို့ဒီလိုမျိုးset တစ်ခုတွေကနေပဲကျွန်တော်တို့လှုပ်ဆောင်တာကို DOS လို့ခေါ်တယ်DDoS ကြတော့ကျွန်တော်တို့အများကြီးနဲ့ကျွန်တော်တို့ကိုယ်ပိုင် botnet တွေဖန်တီးပြီးတော့အသုံးပြုတာကိုကျွန်တော်တို့ DDoS လို့ပြောင်းခေါ်ပါတယ်။ဒါပေမဲ့ကျွန်တော်တို့လှုပ်ဆောင်မှုကတော့အတူတူပါပဲ။ဟုတ်ပြီအဲ့တော့ကျွန်တော်တို့ကကာလီလေးနဲ့ကိုအသုံးပြုပြီးတော့ DDoS အချက်ကိုကျွန်တော်တို့စမ်းကြည့်ပါမယ်။အဲ့မှာကျွန်တော်က tool လေးတစ်ခုကိုကျွန်တော်တို့သုံးပါမယ်။အဲ့ tool ကကျွန်တော်တို့ဘာလဲဆိုတော့ path menu လို့ခေါ်ပါတယ်ကျွန်တော်တို့အဲ့ tool ကိုလိုချင်တော့ကျွန်တော်တို့GitHub မှာဒီလိုမျိုးလေးရိုက်ပြီးတော့ path menu လို့ရိုက်ပြီးတော့ကျွန်တော်တို့တွားပြီးတော့ download ရှာယူနိုင်ပါတယ် GitHub မှာအလွယ်တကူတွားရောက်ပြီးတော့ download ပါကုတ်ကိုရေးပြီးကျွန်တော်တို့ဒီလိုမျိုး U terminal ကနေ download ရရဲ download စစ်တခါလေး download ရပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ i file လေးကျွန်တော်တို့ရလာပြီဆိုရင်ကျွန်တော်တို့terminal ပိတ်လိုက်ပါတော့မယ် file လေးရလာပြီဆိုရင်ကျွန်တော်တို့ခုန down တဲ့ file ရဲ့ location ကိုတွားပါကျွန်တော်ဒီမှာပါကျွန်တော် zip ဆိုတော့ကျွန်တော် zip ဖြည့်လိုက်ပါပေါ့နော်ကျွန်တော်မှာ zip ဖြည့်ပြီးတက်ရှိပါတယ်ကျွန်တော်မှာအဲ့တော့အချောဝင်လိုက်ပါမယ်ဒီကြိုင်ဒီကမှာကျွန်တော်တို့ open terminal here လောက်လိုက်ပါကျွန်တော်တို့အပြန် terminal ကနေဝင်ကြပါတယ် okay ကျွန်တော်တို့အမှာ ls နဲ့ကျွန်တော်တို့ပေါ်ကြည့်လိုက်ပါမယ်ကျွန်တော်တို့run မဲ့ file တူပါနေပါတယ် path menu ဆိုတာလေ sorry ဟုတ်ပြီအဲ့ဒီဆဆဦးဆုံးကျွန်တော်တို့အသုံးပြုမဲ့လူတွေဆိုရင်ပေါ့နော်ဒီတိုးကို down လိုက်တယ်အစားအသုံးပြုမဲ့လူဆိုတော့ကျွန်တော်တို့ဒီဟာကိုကျွန်တော်တို့permission ကျွန်တော်တို့ပေးရပါနော်ကျွန်တော် permission ဘယ်လိုပေးလဲဆိုတော့ chain mobile x နဲ့ပေးပါတယ် chain mobile ရဲ့နောက်မှာကိုပေးခြင်းနဲ့ဟာပေါ့နော်ကျွန်တော်တို့ file ဆိုလဲ file for ဆိုလဲ for တာအဲ့လိုလေးပေးလိုက်ပါဒါဆိုတော့ကျွန်တော်တို့ပေးရဖြစ်ပါတယ်ကျွန်တော်အရင်ကပေးပြီးတော့မဟုတ်လို့ပါ okay အဲ့တော့ကျွန်တော်တို့အဲ့ဒါလေးကိုကျွန်တော်တို့ run ကြည့်အောင် dot// ခံပါတယ်ရှိမှာကျွန်တော်တို့ဘယ်အောင်ပဲ run okay ပြီးကြရင်ကျွန်တော်တို့ခုနဟာလေးကျွန်တော်ရလိုက်ပါပြီးလို့ရလိုက်တာနဲ့ကျွန်တော်တို့တက် key ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော် auto ရပါတယ် okay ဒါဆိုတော့ကျွန်တော်ဒီတိုင်းမြင်ရပါမယ် enter နှိပ်လိုက်တာနဲ့သူ့မှာကျွန်တော်တို့ရွေးချယ်စရာကျွန်တော်တို့အများကြီးရှိပါတယ်ရွေးချယ်စရာ၄ခုရှိပါတယ်ဒါတော့ 5 ကတော့ quick ပေါ့နော် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့က DOS အတက်လုံးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နံပါတ်2ဆိုတဲ့ option ကိုရွေးပြီးတော့ enter ခေါက်လိုက်ပါမယ်အဲ့ကြကျွန်တော်အောက်မှာကျွန်တော်တို့ option တွေထပ်ပြီးကြာလာပါတယ်ဟုတ်ပြီကျွန်တော်ကဘာကိုတုံးပြမှာလဲဆိုတော့ကျွန်တော်နံပါတ်9 option တုံးပြပါမယ်အဲ့လိုကျွန်တော်9ကိုရွေးလိုက်ပါတယ်တခြားဟာလည်းစမ်းကြည့်လို့ရပါတယ် enter target လို့ပေါ်လာပါပဲ enter target မှာပေါ့နော်ကျွန်တော်တို့ target ရဲ့ URL link ထည့်ပေးရပါမယ်ကျွန်တော်တို့ကအဲ့လိုမထည့်ချင်ဘူးဆိုတော့ကျွန်တော်အခုကကျွန်တော်စမ်းပြမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အလွယ်ဆုံးကျွန်တော် facebook.com ကိုပဲကျွန်တော်စမ်းပြအောင်နော်ကျွန်တော်တို့ enter ခေါက်လိုက်ပါကျွန်တော် default ပေါ်က80တဲ့ကျွန်တော် default အတိုင်းပဲစမ်းပြပါမယ်ကျွန်တော် beginner ရဲ့အတွက်ပြောရအတွက်ကြောင့်ကျွန်တော်တို့ default ပေါ်80လို့ပဲရေးပြီးတော့ enter ခေါက်လိုက်ပါတယ်ဒီမှာလဲကျွန်တော်တို့ဒီမှာပေါ့ enter number of connection ဆိုမှာကျွန်တော် default ကကျွန်တော်အကျဉ်း2000ဆိုပြီးတော့ default 2000ပေးရပါနော်ဒါကိုပြောင်းချင်လည်းရပါကျွန်တော်မပြောင်းတော့ပါဘူးဒါလေးပဲကျွန်တော်လွတ်လိုက်ပါတယ်အဲ့ကျရင်ကျွန်တော် enter လိုက်တဲ့အခါမှာကျရင်ကျွန်တော်တို့နောက်ထပ်ရွေးချယ်စရာကျွန်တော်တို့ထပ်ပါလာပါတယ်ဒီဓာတ်လေးကျွန်တော်တို့ရွေးရမှာဖြစ်ပါတယ်ဒီမှာပေါ့နော်ကျွန်တော်တို့ random ရွေးလို့ရမယ် between 5 and 50 second ကျွန်တော်တို့ကတော့မှာ interval second ဆိုတာရှိပါကျွန်တော်တို့ random ရွေးမှာဖြစ်တဲ့အတွက်အောင်ရွေးပြီးတော့ enter လိုက်ပါအဲ့ဒီခါမှာကျရင်ကျွန်တော်တို့ ts
DLS တို့ကိုကျွန်တော်သုံးမှလားဆိုပြီးလာမိရယ်ကျွန်တော်အဲ့တော့ကြောင့်မသုံးဘူးမသုံးဆိုတဲ့ကြောင့်အန်ကိုနှိပ်ပြီးအန်တာခောက်ပါအဲ့ကျတော့ကျွန်တော်တို့ DOS stat စတင်ပြီပေါ့နော်ကျွန်တော်တို့ဒီမှာရွှေတဲ့အတိုင်း2000တွေ့တိုင်းပါပဲစသဖြင့်ပေါ့နော်အဲ့နေရာမှာကျွန်တော်တို့ပြောင်းလဲခြင်းလဲပြောင်းလဲလို့ရပါတယ်ကျွန်တော်ကစမ်းပြတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပထမဆက်စဦးဆုံးကျွန်တော်တို့ DNS DNS မှာပြတယ်ကျွန်တော် DOS အတက်စီရတော့ကျွန်တော်တို့ဒီလောက်ပါပဲနောက်တက် DOS သင်ခန်းစာလေးကျွန်တော်တို့လာပါအောင်မယ်ဒါကတော့ကျွန်တော်အခုမှအစပြောတာဆိုတော့အလွယ်ဆုံးနည်းလမ်းလေးကိုပဲပြတာပါနောက်တက်ဗီဒီယိုတွေကျွန်တော်သင်နေရည်ထပ်ကြည့်ခြင်းနဲ့ဆိုရင်ကျွန်တော်ဖေးလေးမှာ like and follow လုပ်ပြီးတော့သင်လို့ရပါတယ်အားလုံးပဲနောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ကျွန်တော်ဗီဒီယိုကြိုက်နေတဲ့ဆိုရင် like and follow လေးလုပ်ပြီးအားပေးလို့ရပါတယ်အားလုံးတက်တာပါအားလုံးပဲမင်္ဂလာပါကျွန်တော်ပေးရနေပြီးပြန်လဲကြိုဆိုပါရစေကျွန်တော်အခုတခါကျွန်တော်တို့တင်ပြပေးမှာတော့ကျွန်တော်တို့ DOS botnet တွေပေါ့နော် DOS botnet တွေကိုကျွန်တော်တို့ server နေယူသုံးပြီးတော့ကျွန်တော်တို့ website တစ်ခုကို DOS တိုက်တဲ့နည်းလေးပဲဖြစ်ပါတယ်သူကကျွန်တော်ပေါ့နော် DOS tutorial မှာကျွန်တော်တို့ပထမဦးဆုံးတော့ part 1မှာတော့ကျွန်တော်တို့ဆွေးနွေးခဲ့တဲ့အတိုင်းမဟုတ်ဘဲနဲ့သူကကြတော့ server botnet တွေယူပြီးတော့ကျွန်တော်တို့ DOS type မှာဖြစ်တဲ့အတွက်ကြောင့်ဒီ DOS botnet ကကျွန်တော်တို့ပို့ပြီးတော့ထိရောက်မှုရှိပါတယ်အမှကျွန်တော်တို့သုံးရမယ့်တိုးလေးတစ်ခုရှိပါတယ်အဲ့တိုးကကျွန်တော်တို့ပါလဲဆိုတော့ hammer လို့ခေါ်ပါတယ်ကျွန်တော်တို့ hammer get လို့ရိုက်ရှာပြီးတော့ကျွန်တော်တို့ဒီ GitHub မှာကျွန်တော်တို့တွားရောက်ပြီးတော့ download ရယူနိုင်ပါတယ်ဟုတ်ပြီကျွန်တော်တို့ download ဆွဲပြီးတော့ပေါ့နော်ကျွန်တော်တို့ zip file လေးရလာမယ်အဲ့ zip file လေးကိုကျွန်တော်တို့ zip file ရလာမယ် zip file ကိုဖြည့်လိုက်ရင်ကျွန်တော်တို့ဒီလိုမျိုးလေးတွေ့ရမယ်ပေါ့နော်အကြံကျွန်တော်တို့ဒီမှာ open terminal here ဆိုပြီးတော့ကျွန်တော်တို့ဖွင့်လိုက်ပါပြီးကြရင်ကျွန်တော်သူကကြာတော့ခုနကဒီမှာ Python 3နဲ့ရေးရတယ်လို့ပြောပါတယ်ဒီမှာပါ Python 3နဲ့ရေးရတယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့က Python 3နဲ့ပေါ့နော် Python 3နဲ့ run ပေးရမယ် Okay အဲ့တော့ကျွန်တော် Python 3နဲ့ run ပေးမယ်ဆိုတော့အရှိမ Python 3လို့ရိုက်ပါ Python 3ပြီးကြရင် hammer.py အနားလိုက်ပါအဲ့ကြရင်သူတို့သုံးလို့ရတဲ့ option တချို့လာပြပါတယ်ကျွန်တော်တို့ -h ဆိုရင် help -s server ip -p ပေါ့နော်ဒီကကြောတော့ travel ဟုတ်ပြီကျွန်တော်တို့ဒီမှာသူရဲ့သုံးမဲ့ option တွေကိုတည်ပြီးကျွန်တော်တို့က website ကိုကျွန်တော်တို့ assign တိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ website IP ကိုတည်ဖို့လိုတယ် website IP ကိုကျွန်တော်တို့တည်ကျင်တယ်ဆိုရင်တော့ကျွန်တော်တို့အလွယ်ကူဆုံးပဲကျွန်တော်ပင်းကြည့်ပါမယ်နော် Okay ကျွန်တော်ကဘယ် website ကိုစမ်းပြမှာလဲဆိုတော့ကျွန်တော်က cisco.com စမ်းပြမယ် cisco.com cisco.com ဆိုတာနဲ့သူရဲ့IP address ပေါ့နော် server IP address ကြာလာပြီ copy လုပ်လိုက်ပါအခုဒါဆိုကျွန်တော် control C လုပ်ပဲကျွန်တော်ရက်လိုက်ပါမယ် Okay ဒီမှာသူကကြတော့ use date ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ python ဒီ hammer.py -s -p -t ပေါ့နော်ဒီ option တွေကိုအကုန်ထည့်ပေးရပါမယ်အဲ့အတွက်ကြောင့်ကျွန်တော်တို့ hammer.py ကျွန်တော်တို့ပြန်ရိုက်ပါမယ်ဒီမှာသူပြောတာအတိုင်းအရှိမကြာရင် -s ကဒီမှာပါလဲဆိုတော့သူ့ရဲ့ server IP က server IP ကျွန်တော်တို့ copy ကူထားတဲ့ IP ကိုကျွန်တော်တို့ paste selection လုပ်ပါ sorry server IP copy ကူနေပါတယ် -s ခဏကျွန်တော်တို့ဒီမှာပြင်ပြန်လာတဲ့ခဏဆက်နဲ့တော့ copy ကူပြန်ဒီမှာ paste လုပ်ပြီးရင်ကျွန်တော်တို့ပေါ့နော်သူ default ပေါ့ကတော့ကျွန်တော်တို့ -p ပေးထားတယ်အဲ့တော့ကျွန်တော်တို့ -p 80ကျွန်တော်တို့ပေါ့80မှာမတိုက်ချင်443တို့ကျွန်တော်တို့444အဲ့လိုမျိုးဒီ website နဲ့ပတ်သက်တဲ့ပေါ့တွေကိုကျွန်တော်တို့အခြားသော scanner နဲ့ scan ပြီးလို့လည်းကျွန်တော်တို့လုပ်ဆောင်လို့ရပါတယ်အဲ့ဒါတော့ကျွန်တော်တို့အမှတ်အကြောင်းကျွန်တော်တို့နောက်သင်ခန်းဆိုင်မှာကျွန်တော်ဆက်ပြီးဆွေးနွေးပါမယ်ဟိုတော့အခြေခံသိအောင်တော့ပဲဆိုတော့ဒီလောက်ပဲသိတာပါပြီးကြတော့ကျွန်တော်တို့ -t travel သူပေးတဲ့အတိုင်း default 135
ထွားဖို့135လို့ရိုက်ထည့်လိုက်ပါအဲ့ကြရင်တော့ကျွန်တော်တို့ enter ခေါက်လိုက်ရင်ရပါပြီ DOS တက်လောက်ဆောင်ပါလိမ့်မယ် server bonnet တွေယူပြီးတော့တိုက်တာပါဒီ hammer.py ဆိုတဲ့တူကတော့ okay ဒီမှာတော့သူရဲ့ process စလုပ်နေပြီ okay ဒါဆိုတော့ကျွန်တော်တို့ DOS အတက်ပေါ့နော်ကျွန်တော်တို့ server IP တွေကိုကျွန်တော်တို့ယူပြီးတော့ server IP ဖြစ်တယ်ကျွန်တော်တို့ server botnet တွေကိုကျွန်တော်တို့ယူပြီးတော့ DOS တိုက်နေဖြစ်ပါတယ်ဒါကျွန်တော်တို့အချိန်ပေးနိုင်တယ်လို့ထိရောက်မှုရှိတယ်ကျွန်တော်တို့ပထမ background မှာဆွေးနွေးခဲ့တော့ဆိုရင်ကျွန်တော်တို့ဘယ်လောက်တိုက်မှာလဲကျွန်တော်တို့ရွေးပေးရတဲ့အကုန်လုံးပေါ့နော် target အဲ့လိုမျိုးရွေးပေးရတယ်ဒါကြတော့ပို့ပြီးတော့ထိရောက်မှုပိုရှိပါတယ်ဟုတ်ပြီဒါဆိုတော့ကျွန်တော်တို့ဆွေးနွေးခဲ့တဲ့ DOS bonus ဆိုတာလေးကိုနားလည်မယ်လို့ထင်တယ်ကျွန်တော်ဗီဒီယိုကိုကြိုက်နေတဲ့ဆိုရင် like and share လုပ်ပြီးတော့အားပေးလို့ရပါတယ်နောက်သင်ခန်းစာမှာကျွန်တော်တို့ပြန်တွေ့ပါမယ်အားလုံးပဲBye bye.